မင်းနဲ့ချောင်းတွေမပြောပြချင်ဘူးကဲလို့မြတ်ကြောင်ရောက်ကလာမေးပြခဲ့ရင်မင်းနဲ့ချောင်းတွေမပြောပြချင်ဘူးငါဘယ်လိုဖြေရမလဲအဖြေကမင်းစီမငါမသိပါကွာငါဘယ်လိုဖြေရမလဲအဖြေကမင်းစီမချေရတို့ဝေးသွားရင်မလွယ်ဘူးချေရင်မောင်နေတဲ့လမ်းမှာတမ်းမှငါတယောက်တည်းယူတကယ်ဝေးသွားရင်ခံစားရမယ်ရောက်ရှင်ကဲတို့ရဲ့တိတ်တွေငါမမေ့သေးဘူးငွေ